ဒီနေ့သာသနာတော်နေ့2005ရာ66ခုနှစ်ကောဇာတက္ကေ1335ရာ66ခုနှစ်နောက်တစ်ခုလာပြီကျော်၄ရက်2019ခုနှစ်လေးလပိုင်း15ရက်နေ့ညချမ်းခါကာလမှာရခိုင်တိုင်းဒေသကြီးလေကူးမြို့တစ္ဆာရွှေစီကျောင်းတိုက်တွင်မှာဆင်းရဲခြင်းပါကြတယ်တတိပဌံဘာဝနာ9ရက်တာတရားစခန်းခွဲမှာ ဒီကနေ့ညတရားဘာဝနာများကြိုးစားအထုတ်ဖို့ရောက်ရှိလာကြတဲ့အားလုံးသောယောဂီသူတော်ရှင်များကိုဦးဇင်းတို့ဘလို့တရားစကားပြောဖို့စဉ်းစားထားလဲဆိုတော့ကြိုးစားအားထုတ်မှုဝရိယနဲ့ပတ်သက်တဲ့တရားစကားကိုပြောမယ်လို့စဉ်းစားထားပါတယ်ဝရိယကထာပေါ့နော်တရားဘာဝနာလို့ဆိုတာတန်ဖိုးကြီးမားသလောက်အကျိုးရလတ်များပြားသလောက် လောက်ရတာလည်းပဲအလွန်တရာမှခက်ခဲနေတဲ့သဘောရှိပါတယ်။တော်ရုံတန်ရုံလုံးလဝရိယစွဲနေတော့ထွန်းထွန်းပေါက်ပေါက်ဖြစ်ဖို့ဆိုတာမလွယ်ဘူးပေါ့နော်။ဝရိယကြီးမားကြတဲ့ပုဂ္ဂိုလ်များစွဲလုံးလထက်တန်ကြတဲ့ပုဂ္ဂိုလ်များသာလျှင်တရားဘာဝနာလုပ်ငန်းမှာတော့ထွန်းထွန်းပေါက်ပေါက်ခရီးရောက်နိုင်ကြတယ်။ဒါကြောင့်မိမိခန္ဓာမှာဖြစ်ပေါ်နေတဲ့ဒီယုတ်ဒီနံဒီသဘာဝတရားတွေရဲ့နေစာဒုက
Saliba Mandiaji would twin pop beer or tea nine, yen nine bo, soda. Telezapse bonnie de Jonaia Poma. The D, soda, omni mu, maya mu, telezat tana mu lore. Eddie the Rigo, telezat tana mu, soda leve, Waria ne, Josa ato madalin, chenainama. Waria machivene, Josa vene, the diga, lulia, chilla, the womishi wo, soda leve, jogimia. ကိုယ်တွေ့အနေထားအနေနဲ့ကောင်းကောင်းနားလည်ထားကြတယ်ပေါ့နော်ဒါဝရိယဟာတရားပေါ်နာလုံငန်းမှာလောက်ထိအရေးပါလဲဆိုတာလေးကိုအားလုံးနားလည်ထားကြတယ်ဒါကြောင့်အဲ့ဒီဝရိယကိုထထတန်တန်ထားနိုင်ဖို့အတွက်ဝရိယရှိဖို့တွန်းအားပေးတဲ့စကားကိုပြောဖို့လိုအပ်တယ်လို့ထင်ပါတယ်နော်ဒါကြောင့်ဝရိယရှိအောင်ဘယ်လိုလုပ်မလဲဆိုတာလေးကိုဒီကနေ့ညဦးစားပေးပြီးတော့ပြောပါဦးကျွန်တော် มหาตรีปิฏฐานะตุฏฐัญญีมาตรีปิฏฐานเตียา4บาฮ้อทาได้อนักกะ4กุเหมี่ยวฮ้อทาดากะธรรมานุปัตตนะตรีปิฏฐานหุล่ะไอ้ดิธรรมานุปัตตนะตรีปิฏฐานเนี่ยมาโพชฌงค์ก็ปัปปะဆိုတာป่ะเลยโพชฌงค์ 9 ပါတိတစ္ဆာလေးပါးကိုထွန်းပေါက်ပြီးတော့တည်တဲ့မဲ့ညာရဲ့အင်္ဂရရရရကြောင်းအစီအပိုင်းအကြောင်းအရာအင်္ဂအချက်လက်များဒါကိုဗောဓိအင်္ဂဘုဇင်္ဂအဲ့ဒီဘုဇင်တရားကဘယ်နှပါးရှိတယ်လို့ကြားဖို့ထားတော့ဆိုတော့ခုနှစ်ပါးရှိတယ်လို့ကြားဖို့ထားတယ်နော်တတိတံဘောဇင်ဓမ္မဝိဇယတံဘောဇင်ဝိရိယတံဘောဇင်ပီတိတံဘောဇင်ပတ္တတိတံဘောဇင်သမာဓိတံဘောဇင်ဥပေက္ခတံဘောဇင်လို့ဘုဇင်ခုနှစ်ပါးအ
ဒီဘုရားရှင်ကပတ်ပါကိုဖွင့်ဆိုတဲ့ဒီမဟာသရီပဌာနာတုတ်တန်ကြီးရဲ့အဖွင့်အထကထာမှာဒီမြင့်မြတ်တဲ့အန်ရှင်စင်ကြယ်တဲ့ဘုရားရှင်တရားတွေကိုမိမိတန်တာမှာညံ့ညာစားစားကြီးကြီးမားမားဖြစ်လာအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဘုရားရှင်တရားတွေဖြစ်ခြင်းရဲ့အကြောင်းတရားလေးတွေကိုအဲ့ဒီမှာဖွင့်ပြထားတာတွေ့ရတယ်။တော်ဝရိယဆိုတာကလည်းပဲ ဥစဉ်တရားခုနှစ်ပါးထဲမှာတပါးအပါဝင်ပေါ့နော်တတိစွဲစွဲမြဲမြဲရှိနေဖို့တတိကောင်းဖို့အတွက်ဘယ်လိုအကြောင်းတရားတွေနဲ့ပြည့်စုံရမလဲဓမ္မဝိဇ္ဇာဆိုတဲ့ပညာထက်တန်ဖို့အတွက်ဘယ်လိုအကြောင်းတရားတွေနဲ့ပြည့်စုံရမလဲဝရိယဆိုတဲ့ကြိုးစားအထုံးမှုလုံလဝရိယနဲ့ပြည့်စုံဖို့အတွက်ဘယ်လိုအကြောင်းတရားတွေနဲ့ပြည့်စုံရမလဲဆိုတာကိုမြတ်စွာဘုရားရဲ့အလိုတော်ကြားတက္ကရာဆရာကြီးဖွင့်
ဒီတော့ဝရိယမဖြစ်ဘူးဆိုတာမြားလာအောင်ဝရိယထက်တန်လာအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နီလန်လေးပေါ့နော်ဒါဝရိယဆိုတာရဲ့အဓိပ္ပာယ်လေးပေးတယ်လို့အလုံးနားလေးပေးတာမဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးဖြစ်စေအကုသိုလ်တရားများကိုတော့ရက်တန်နေအောင်ဖိရှားနေအောင်ကြိုးစားခြင်း
ဖြစ်သေးတဲ့ကုသိုလ်ကောင်းမှုတွေဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးသားကုသိုလ်ကောင်းမှုများကိုတိုးတက်များပြားလာအောင်ကြိုးစားခြင်းဆိုပြီးတော့ဘာဗဒံလုံလဝရိယကိုပဲတင်းနေရမှာဝရိယလို့ဆိုလို့တာအဲ့ဒါတက္ကရာမတို့ကမိမိရဲ့ခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့ပုံမှာတတိတစ္ဆေထားလိုက်တိုင်းထားလိုက်တိုင်းအဲ့ဒီတတိနဲ့တွဲပြီးတော့ပါပါလဲဝရိယပါတယ်နော်အဲ့ဒီဝရိယကဘယ်လ
ကုသိုလ်ကောင်းမှုတွေဖြစ်အောင်ကြိုးစားတဲ့ဝိရိယဖြစ်နေတယ်ကုသိုလ်ကောင်းမှုတွေတိုးပွားအောင်ကြိုးစားတဲ့ဝိရိယလည်းဖြစ်နေတယ်ဒါကြောင့်တတိတစ္ချက်ထားလိုက်တိုင်းထားလိုက်တိုင်းသာမန်ပြန်လုံလောက်ဝိရိယကမိမိတန်တာမှာမြင့်မြတ်စွာဖြစ်ပေါ်နေတယ်ဆိုတာကိုလည်းနားလည်ဖို့မလိုဘူးလားလိုတယ်ဒါဝိရိယကိုတိုးပွားအောင်ကြိုးစားရမယ်ဆိုတာအဲ့ဒီလိုမျိုး အခုတော့ကိုဖေရှားဖို့ကုသိုလ်ကောင်းမှုတိုးပွားဖို့ကြိုးစားတဲ့ဝိရိယကိုတိုးပွားအောင်လို့ဆိုလိုတာကျန်တဲ့ဝိရိယတွေကိုဆိုလိုတာမဟုတ်နော်ဒါကဝိရိယရဲ့အဓိပ္ပာယ်လေးကိုအကျဉ်းချုပ်ဦးဇင်းတို့ပြောတာပေါ့အဲ့တော့အဲ့ဒီဝိရိယကိုမိမိတဏ္ဍာမှာထက်ထက်တန်တန်ဖြစ်လာအောင်ဘယ်လိုလုပ်ရမလို့ဆိုတော့နီလံတနည်းအားဖြင့်ဝိရိယကြီးမားခြင်းရဲ့အကြောင်းတရားဆက်တမျိုးတောင်အဲ့ဒီမှာပြောတ
Tapi betul awak biro lebe, dekat marunne. Nampak dambu sesambu sihir, sudah dua ni dua mesuhin lebe dua luar, jahari hepo. Rali ku pida bantu bantu, bawa ma. Lebih cah biro jantung jime sudah seikulene mata jime, no. Nampak dia uria tu buat jaya cang dia ku pampja darong sura. Abah ya be ya pisuwa kena. Abah be ku senang senyian jene. Hola. Ngayah tu lagi sampai dah aturik gelu. Saya doka lihat bobi ron ni de. Doka cila de bom bawa lihat siula si de. Hari abai doka aku senasa ni ni ha. Aku do dia de aku sanjeng bo. Aku do dia de aku pesa bo. Aku do dia de tu bawa bo. Aku do dia de si bawa bo adua. Nanti dah ni lomla beri aku si bosi de lu suka de. Hola, dah jom ngayah doka aku senaya ni de. Ada ujian tu hari degar ada mah. Belum senang ayam melay, masih senang bom senang nilai uga pelatih. Ada aku cima, ni mende uria thalo jare, jarum lima thalai ba. Dikelu ngangaya cakap me, ngangaya yang ni mesuaya. Belum pulang senye de di ngaya bima, ngaya duka aku kaya ne, ngahadi ni mende lomla uria aku, belum ngam thalai ma mahu buat. Beri cima uria thaje ma le sulu down, thalo meja uga. Nah di laut jisian ni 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 ama, aku tu dia macam siapa, aku tu dia macam siapa, sura cuma saya uria macam siapa yang bawa malah, senarai no, dah jang uria thalu jarang ni ama, thalai bawa sura lego, dika tuji ama, nau jenu, ada lisan macam ni le, ada lisan ni solusi ni lebe, enya menya karan di sura dai, ada lisan bumbu wan sura, naya saloka jiwa, hula, lisan ni ye thago, macam ni senarai dene. Eri lumiu sini ni lari, doka jila lari, buah u yang ni bi solusi ni lebe. Tadi ni ni ada, na jua atomu beriya u si awal lulu, siapa mula, meja u, dah jom lulu yarong lima, lulu meh lulu tirosnya naya me. Na biro pida bunga, pida bawa aduke bawa, lulu sini ni lari, salamunga mumbu lulu cimu di nebe, cingkung ni lari, kangat je cahlo ya dua le, di bawah di kana zoom u yang ni bi solusi lebe. Tim ini ada lomba jengko, lomba naibu sura belum mah, macam naibu, eri cima lomba beri ya, saya tahu cima ada sura down saya tahu, macam, dah jang tiba lima, kau mahdi ni leh sih de, karena kau galah besi dah kau ajo kau alo, siapa ni dia thali sih ni leh cima, tim ini ada cusa atau mu beri ya kau, ni dia naibu malu hula ya, lori, dah jang abai lima kau, siapa siapa biro leh, kau ye lomba beri ya kau, jadah aw, cusa ya me. Ladiah yang dikongbai mah di bebom ye jangan nenele ujian rupiah wahai kulolol zero, lomla beri ya, doa jang sedem yugo suam jolai mebo, no, kunambat de lomla beri ya doa jang ah bebego senas senjenge, abaya, beya pisawakana, no, nampat de lomla beri ya doa jang ah jang ah babi odarong zero, anitanta datawida. Lomla beri aje, cuci anih tengok,
မြင်အောင်ကြည့်ပြီးတော့လည်းပဲလုံလာဝရိယကိုထပ်တန်အောင်ကြိုးစားရမေးတယ်ဆိုလိုတာကဝရိယရဲ့စွန့်ရည်တတိဝရိယကြောင့်ဖြစ်ပေါ်လာမယ်အကျိုးကျေးဇူးတွေကိုစဉ်းစားဆင်ခြင်မယ်ဆိုလို့ရှိရင်လည်းပဲမြင်တတ်မယ်ဆိုလို့ရှိရင်လည်းပဲဝရိယထပ်တန်လာနိုင်တယ်ပေါ့ဒီနေရာမှာဦးဇင်းတို့ဝရိယရဲ့အကျိုးကျေးဇူးကိုဘယ်လိုစဉ်းစားဆင်ခြင်ရမလဲဆိုတာကိုအဲ့ဒီအဖွင့်အထပ်ကရာထဲမှာ
Meliba, Puliba, Neva, so they look at the Ari Hujana in Ari. Woria came beat up Jenny the book or dread. Eddie Menya Punya Neva, so they alumni me de Trogon de Ari who, Mayana mood. Tajan Woria Machine, Andi, Mimia so Joji Zune, Lucho Ali me. Woria Shima Dale, Mimia so Joji Zune, Happy only me, look. Woria ye. Kanju Chana, which is in Nine and Etago, a little two tea beetles, and that's in Yen and Leve. Mimi and Luna Uriago, Yende Yame. But in Yama, you know, she shall be of Yogin Ali Kuga. Ayuda Nigerema. Do the Yata Tabala took down, so that she did. Edima Babio Tarum, so that. No, what do you see in ye? A Jew Jesu, what do you see in ye? A Pian Nasa. Lamiaswa, we have Jobia only. A Loma level, let me jam below, a Loma Timid look, you know, Timar. Dogan Bakery, goody dog, we ready, walking, no, Babaki, he, Uncle the Lee, Tame, he, Mahandins, Taratam, Briha, be deed. Not being eating yet, Jacob, yes, I'm jolly. Now, what do you again, Bido? Cup Jimmy and Cup Shimmy, name a solution, all it. Eddie Bogoa, Dogan, we ready, sitting here in the alley made it. Pablo don't so, oh, gain no, Babaki, he, Uncle the Lee, Tame, he. Junior Ne, Pulone, Agudo, Diari, Ne, 2 years say, Jovio, needed to jump. Waria Machide Akaitama, Eddie Drawaya Say the Sayan Oh, Daga, Yavona Ato Nijare Bogumia, Pubido, Tina Nebo, Jejemia Pubido, Sinadia Le Kaunebo. Emi Kanama Chiboni, the Wawa Diari Eboma, Three Metavene, Nirai Nirai, the Garamaru Unu Yesia, three guinea vi Surane, a Waria Le guinea vi. Eddie Waria, the three guinea vi Surane, Sega. Now, Junior Nepulone, Akudu, the Atem, Union, or Duga Palo Domino, Pound Dwama, eh? Show Dwama, eh? Hola, Tabum Yasu Abiaga. Okay, no, Papa Gehi, Akud the Lehi, Dame He, Papa Gehi, Union Gundo, Akud the Lehi. No, Abjisi, the senior Duga, Wabjisi, Akudu, the Arene. Okay, no, Eddie Lona, Waria, Kini, the Chima, Eddie Boku, yes, Siga, Show Pion Dwari, the Siga Pane, Yodwaro, Kili Dari, Akudu, the Ne, Yodwari, the Dajam. What he am a she did him, every book, who don't come with a deed, senior, nini yard it. Daga, three little beer on Yinin Chanya, near it, near time you lean it, nine shin like Martina, no. Three she did him, Maku, and near time Mulega, Genesia, Long County, Mimia Mune, Chile Mune, Asia Mune. Hola, Tava Leisure, what he are near? Not three go to town like low, Jashi Lade, a Joe Paul. Hola. The Warian and Rigo two down Mushway, Eddie June, San Jimbe Pajama, Bo. Eddie Lum Yuni, Emu, Mimia Muchinasia, and Eat Hazora, Waria Machiri, Mayana Mamala, Miana Mu, and I say any Jimmy Lu, Masuna Mula. Machana, who should have seen any, Bo. Hola, Dajan Waria Machibu, Lucy, and dear Eddie Bogu, yes, see her. I go to the Arena, Job, you need a dreja. Say yes, and yet, nearly made it. Nature Babiolo. Okay, no, Babge, he, Akudle, he, Dame, he, Mahandin, Satta, Dam, Priha, Biti. A long Gija, Mimia, de, Kujosi, what a sipsi de, Kanyo, Chana, Ne, Leve, Lucho, Ali, made, Waria, Machida, Luga. No, Mahandin, Satta, Dam, Priha, Biti, Mahandin, Sasa, a long Gija, Tada, Tansa, Kuye, Josi, wa. A Gija, de, Kuye, Josi, one, eh. Prehabit, social alime, so you alime, Jesse alime, the GJ, the Goya, Josie, was a Babiorado. Many and Ponya, and even Chana will name up Junan Yang with Yorama. Not Jane, Josie, what is Ragado? Not being Yamalone, Jimbe, so ye. Babe, Yaya, Babe, Chipsy, and they saw me, Launa, Kaya, Biro. Dilo never be doyame. Bama, a pamadine, not indeed, Harry never, Sonta doyame, a chini de Jibe. ဒါကြောင့်ကိုယ့်ရဲ့စိတ်မှန်တဲ့အကျိုးစီးပွားလို့မဆိုနိုင်ဘူးတဲ့ဟုတ်လားအိမ်မှာချမ်းသာကိုမျက်မှောက်ပြုပြီးတော့ဒုက္ခညင်ရတဲ့အနေထားဒိတာလေစိတ်မှန်တဲ့ကိုကျိုးစီးပွား
အဲ့ဒါဒီပင်လင်ကြည်ကြဲတဲ့ကိုကျော်စီပါလို့ဒီလိုများစွာပြောဟောတာအဲ့ဒါလုံလဝရိယကင်းပြီးတော့ပြင်းနေမယ်ဆိုလို့ရှိရင်တော့အဲ့ဒီစိတ်မနဲ့ကိုကျော်စီဝါနဲ့ဘာဖြစ်မလို့လွဲချော်သွားလိမ့်မယ်တဲ့ဒါကဦးဇင်းတို့ဒုတိယတသဗလာတုဒ္ဓမှာပြောထားတဲ့စကားရည်ပေါ့ပြင်းနေခြင်းအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာအကုသိုလ်တွေနဲ့ရောနေတဲ့အတွက်ကြောင့်စဉ်းစားရရဲ့နေရာလိမ့
ပါဝိဝိထောအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာကင်းကွာနေတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဟာ ပါဝိဝိထောအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာကင်းကွာနေတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေရာလိမ့်မယ်တဲ့ဆိုလိုတာကနောက်သတိလေးဖြစ်ပေါ်အောင်ဝရိယနဲ့ကြိုးစားနေတဲ့ခိုက်တံမှာနောက်တကယ်ဓမ္မတို့ဦးဇင်းတို့အဲ့ဒီဝရိယရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ကလေးကဘာတွေနဲ့ကင်းကွာနေတယ်အကုသိုလ်တွေနဲ့ကင်းကွာနေတယ်ယုံညံ့မှုတွေနဲ့ကင်းကွာနေတယ်
Eri boku ya siya mabshe do. Ija na, oh tata la po. No, tegeda nga, ija on shumya ni da ga di agudu diyabe. No, ma tata on nisya ni da, pima on lo ni da ga ba le di agudu diyabe. Tayom ya swa piya ga, wari ya shi de boku wa, chanjang tata niya li me de, aju de, chong de, lom pyo do mu de de miya swa piya ga, no. Wari ya shi de luwa, chanjang tata niya li me, pa chong no. Tu ya siya agudu diyari ne, keng kwa ni lo. Dari la, magabu. Mahantin satadadam pripuriti. No, lunci jere kujo siwa lo sure. Menyam punyam sure simane cu siwa ne lebe. Pijung ya lime de uriya shire poku. Hola, tajang ujino pita bantu do wano. Lona uriya de tambo dwe. No, dudia miyam juza atu ya me nila de niyam siya. Pijung ya me chong diya ka baro. Uriya ye cu ani tengo. Timien na le biro dago. Senye nye nalong tuen jen. Hola. นะคุชีตัวนะคุชีตัวหมดล่ะนอกตองกุเหมี่ยวบาเปาะတော့ตองกุเหมี่ยวเปาะถ่าได้อริยะตุบวาจังเตียก็တော့กัมมณวิถีปิสวะขณะเนาะกัมมณวิถีตวายะลั้นจังปิสวะขณะสิญญะตาตวายะลั้นจังโหสิญญะน่ะดิตวายะลั้นจังสิญญะเนี่ยสุดาบาเปาะล่ะโหตวายะลั้นจังสิญญะเนี่ยสุดาดิอุจินโนอะคุตริปะทานภาวนาลงงานเสร็จโหลสุดะเนาะนิพพานชันตาโกยาชีโห เนาะอลุ่มมิ่ญเนี่ยถ้าพี่รอโจษาနေတယ်ဒီလုပ်ငန်းစဉ်ဟာเนาะอลุ่มมิ่ญเนี่ยတဲ့ပုဂ္ဂိုလ်ကြီးတွေเนาะဘုရားရဟန္တာရိယာသူတော်ကောင်းကြီးတွေသွားခဲ့တဲ့လမ်းကြောင်းအလုံးမြင့်မြတ်တဲ့လမ်းကြောင်းเนาะအပြင်းကြီးတဲ့ပုဂ္ဂိုလ်တွေเนาะအစွမ်းအစာမရှိတဲ့ပုဂ္ဂိုလ်တွေရှောက်လန်းနိုင်တဲ့လမ်းကြောင်းမဟုတ်ဒီလမ်းကြောင်းဟာမြင့်မြတ်တဲ့လူတွေเนาะရဲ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 လုံးဝကိ
lanjang apa le? Alun mimi ada lanjang. Alun mimi ada lanjang gua. Semua sama si dia luri. Siapa nama la? Siapa nama no? Tajam lanjang ye mimi bongo. Siapa senjeng biru lebe? Palu amaru. Waria gua mimi dia mele. Di lama no meja dewu sudah dua gua piala no. Di lama ni gua di lama no meja dewu lo piala ni lah. Gu. Tapi apa ya lah ya? Tajam ujian tu. Ada dia siapa senjeng me cedih dia siapa jang dia. Kemana witi besawa kena? No lanjang go sena senjanya beri, hula. No ligu mian piu dah de, jom dia. Tak le semua dah dia kau na. Yang no ligu tiga tapi roh ram cede dua jam. No di jom ya liga. Tegal maru ni ni no. No sesam busi ya. No dua de puro lula bo. Apa dia dah lo? Benda bada, pesaja nada, no. Jika ramai juga luda ada swango, puzore, nene, no, seluruh aga, no, ngaku jika ramai juga luda ada swang, pasang luda ada tu, dah usin nabi ro, eri swango, no, tungsaun nene ama, taidan nene buku dia opsi, no, dilu jiwa jene, swang tung puzore lo korah boleh,
Eri loji yo jenne lebe wuriya go nye de naya me re. Dago nene le ujenu adesi biro pyoji ba ome. No luriga jahani go kisi leba go luja re tanya re sura. No adiga ga tru ba lojenu luja tanya ra ro. Kudu kamu go lojenu. No chanda duka go lojenu. No mimia de logo di luri lo ni ra di bo go ri lo ni ra dago taku jiwa zi sure. Di lo si de ne lura. Hola. Era kunga eri luda re luwe wutu ne taida ne alogo loma da ne eri luwe wutu wa kune taida ne lu sunai mula sunai ne no dale toro sina dia ra kau ne hola era eri te kara re ma pum ya dala liga no te kara ma liga abi si usa re lu jin lu luda mo ba bu de kune swim yu to lu pi da le mo ho bu de hola te ke sin se turu wa lu chanda na chanda ni ban chanda su de chanda go ya jin lu da ne di kudo kau mo go pyu ja la Ada kau kan tu lu jenis cina kau pinai ne kau lah, cina ya mah. Tapi lu kau kan luna beri apa sih? Bahama mencuba usir, bahama mencuba dia buku bahasa sama si mama ho, hula. Bahasa sama mesir dia buku kau lu dah le, no lu wetu, no di dana kamu ale tay biru kau cina sura, no juji juku, sih mama ho, dah le pinter lu nale bahre, hula. Dah jauh suantung bujur dia sura, eri deh, hula. Aduh, so yang jauh itu nenek, no di cekoh jauh itu nenek, no sesampu pada musi yang belum senam itu, hula belum senam itu, no oh, ku jauh itu lewe tu mian lu leh songo leh saja dah leh mula, aduh so lusi yang ku, no dah cincau dah ramah, no cawang jauh dah ramah, tu tu lewe seno senam dia ramah kau mula, kau ni no, ku ku oh di lu dia, no jeda mah, mimi ada cincu cincu lu. No laja dah, sudah alonga. No dia bawa na atuk deh luar solusi. Alonga, jawanya cinyu jahre, bo no. Lele lisa jahre, si tega. Mianya nunu le si de. Hola di logo lo nene luka le alon syala go. Hola, ada tuh ye si tega go go. No jiji biu deke go be. No bijen kanyen cuyen muijen di si de si de. Hola, ada go lo jahre. No go ye. No ni taka erari ne taidan ye la sudah dream you. Tuibu luar sudah bukti jenah apa? Kalau tuil lagi macam solusinya, oh ngalung macam macam, cula macam macam, sudah si tua malah ula, tu lah dia dah jauh jauh ni, no benda musiau, betul no apa jauh jauh lah, hula. Di kahro, no tanda na wala si ni ni, no di cekuk si najing alive, miaji lumba uli aku tetan diri, no ujian tu, jangan diri macam jodoh dek, utuh jauh diri kusi dek, no ejam bida mati sudah si dek, ada ni tuha, sungan tuha. Ami ni yang si de, ini engah mienan tu go talu cie de, mienan tu go solau ne. Ada dini tu ada insi mah tu tua biru soya dah tu yang ni mah mentiu. Ada meiji ah mahre de temiu, ada me, aku me elu tua lu melu, me yang mau noi lalu si eh. Ada masih utoban ne kong kong cie dah de, no sohing go lawai bah, me bodoh. No, cie cie bagli ne, cie net mengeli ne, dah cie dah la yang jawa bi ilu biol. Anak ucia le kaje, aji je tan wika ya. Oh, ngah tu jero, mumu mian mian dah. Tuh tu bah, mama sama tau pene, cuci cuci dah biro, ngah gu luja la. Anak ne si makomsi biro, umen lelem juan si makomsi doa la we. Hula, anak eri ha gu tuh mami yang pian doa la, cangu, disong gu ngah. No di lo ni dah mula neng, ha lu makan bu, ye ye dah si dah bawa, macam ni ye si dah la. Adu senar la, nanti cakap adu senar doa la. Jiza, ngah dua mumu mian mian, tu dua dua opsi telur eh. Ngah ka era ni thay dan ni ngah la. No era ni thay dan ni ngah si yang lu me. Era adoh kongkai ya, nama si macam ngah eri songo lu makan bu le, eri lu ye ye dah si ne, era cakap yang cuma biru dia adu dah. Nego ngah le me, lu mian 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 ni dah le, pokok opsi dia dua jam, ya nama si dia lu sure. Hola, era yang apa sih biro masuk anjuaro? No tu ye mian naga, kalau ini ni ni mertuhu po. Era ni tu mipsi deh luka. No senam biro, no yang lo simja, kalau ini mertuhu lo meilare kajero pioro meiga, tuhau bau deh. No ngataro ha, no terjun tu kudo diaru diamnya ku. Siapa ini tu deh, tu lo tuhau bau jah deh. Tapi jauh naga balai curo. Eri yang lo ye, no yang apa sih tuabu tu, akau ne cang dia naga balai. No di suangu. Ngatai dah ya lah, tai dah awal lama sura adui bo, hola, dah bahagut sih dah nuzulai dah, cuaca lusi wuriya gu nuzulai dah be, no, jauh itu lebe dia adui gu jubi do adui lumi ya hola, siapa bo, hola, pasca awam sih dah terbawa lecah le, no wuriya sih tuan dia sulusi, dah adui bersih de,
ဒါကောင်းတဲ့အတွေ့အကြုံလိုပဲဆိုရမှာပဲဟုတ်တယ်မဟုတ်လားအေးအဲ့ဒါဦးဇင်းတို့၄ခုမြောက်လုံလဝရိယတသဉ္ဇင်းရဲ့အကြောင်းတရားနောက်၅ခုမြောက်အကြောင်းတရားကျတော့ဘာပြောတော့ဒါရစ္စမဟာတ္တပိစ္ဆဝကနာဒါရစ္စဆိုတာအမွေခံမဟာတ္တဆိုတာမြင့်မြတ်တာပိစ္ဆဝကနာဆိုတာဆင်ညက်တာဒါလည်းယဟန်တန်ဃာတွေကိုအဓိကပြောတာပါပဲဒါမဲ့ဒါကျတော့တရားဓမ္မတွေအနေနဲ့လည်းပဲညာကြီးသက်ဆိုင်သွားပြ
Baye amwego kamale, nyaswa piyashin kurom nyaji yatu dahong de yadi udo amwego kanyu jama. Buddha badamuni alone daga patate bo. No diga sasandire bo. No, nyaswa piyaye amwiha vale rumbe yatu dahong de yave no, dila tamari pinya. Hola, menya punya niban sura lakudra dia kuba karo amwi asibo. No edi amwiha lom yimya de dwejao. No, Titan, they poke madale, and we can win she may. Not so Javazo, Mibarega, Koye, and we go. Lay Maria Tata Migo Dale, Pagin. Through Sina, she did Tata Bigo Dale, Pagin. Through Sina, she did Sura Blue, Blue Dada Mimugo, Sina Shimaro. No Guzagana, Tondo, Lay Maisha, she did Tata Migo, Sina Shimabo. Hotamola. Not to show the game, Lay Maro, Boko, I never see, and I'm yet at the Kepja Dovish, and we get Jonah Riva, Tom Shiula. We were Pagin, you know. ตมยัสวะพะยะอมวยสุดาก็เลยเว้ยตมยัสวะพะยะสึกาโกน้าถองเนี่ยเนาะตะเนียนภิญลิงมายีจาชีเดตาตมิเนี่ยตูเดอติญญ์ชีเดปกโกโดเนี่ยน่ะเนี่ยไถดันน่ะบ่ฮู้ล่ะถ้าจังดีอมวยเนี่ยเมี้ยเม็ดบงโกสินตาปิ๊ดเลยเว้ยงาหาไอ้เมี้ยเม็ดเดอมวยเนี่ยเนาะไถดันเนี่ยงาล่ะไอ้อมวยโกคันอยู่โกด้วยงามาเนาะอสวนซาชีเยล่ะสุดะอตวยมิ้วเนี่ยเลยเว้ยอสวนซาชีอย่างวริยะโกบ่ลุพุโลโดเมี้ยนเต็นบ่โลเด้ นะตะคู่ตะคู่อุจินโตอเจยี้ပြောมั้ยชุนเนาะပြောได้ရှိတာဗောเนาะအတခုနှစ်ပါးရှိသွားပြီတော့၅ပါးရှိသွားပြီเนาะဘယ်ဘေးစင်ញင်မြင်းဒီအကျိုးလမ်းယူလိုက်ရပိဏပစေယဓာယိဇဟုเนาะဆောင်ဘုတ်တိုင်းပြောမှာရှင်เนาะအဲ့ဒီရောက်သွားပြီပေါ့နောက်၆ခုမြောက်ပြောတာကဘာတော့တဲ့တတုမဟာထပိစဝကနာတတုဆိုတာမြတ်စွာဘုရားကိုပြောတာမဟာထဆိုတာမြင့်မြတ်တာပိစဝကနာဆိုတာစင်ញင်တာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရ
ပါကြောင့်အမြင့်မြတ်ဆုံးဖြစ်တော်မူတဲ့ပေါ့ဘာကြောင့်အမြင့်မြတ်ဆုံးဖြစ်တော်မူတာတော့လို့မေးရင်တပည့်ညွတ်ညံကိုရလို့ပေါ့နော်ဘာကြောင့်တပည့်ညွတ်ညံကိုရတာတော့လို့မေးရင်ပါရမီစေပါးကိုထက်တန်တဲ့လုံလဝရိယအတိဋ္ဌာနေနဲ့တော့ဆွေဆွေမြင့်မြင့်ပြည့်စုံအောင်ဘာလုပ်ခဲ့လို့တော့ကျင့်သုံးခဲ့လို့ဘာကြောင့်ဘုရားဖြစ်တာတော့လို့မေးရင်တလုံးနဲ့ပြောရရင်တော့ဘုရားဖြစ်အောင်ကြိုးစား
ဟုတ်တယ်မဟုတ်လားဒါကြောင့်မြတ်စွာဘုရားရဲ့ဒီမြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲအော်မြတ်စွာဘုရားရဲ့တပည့်သားတော်ကဖြစ်ကြတယ်ငါတို့ဟာလည်းပဲဝရိယနေလို့မတင်တော်ဘူးဆိုတဲ့အတွေးမျိုးနဲ့လည်းပဲဝရိယကိုထက်တန်အောင်ကြိုးစားရမယ်ဟုတ်လားတတ္ထုမဟာဓာပိစဝကနာဟောနောက်ဦးဇင်းတို့ခုနှစ်ခုမြောက်ပြောတာကဘာလဲဆိုတော့ဇာတိမဟာဓာပိစဝကနာဇာတိဆိုတာဘာလဲဇာတိဆိုတာဖြစ်
ဒါလည်းဖြစ်ချင်းတမျိုးပဲမဟုတ်လားနော်လူဖြစ်ကနေယဟန်ဖြစ်ကိုနော်ပြောင်းလိုက်တယ်ပေါ့နော်ယဟန်ဖြစ်သွားတယ်ဘာဖြစ်သွားတယ်ယဟန်ဖြစ်သွားတယ်အဲ့ဒီဖြစ်သွားတာကိုဘာလို့ပြောတော့ဇာတိနော်ဇက်လို့လည်းပဲဗမာလိုဘာသာပြန်တယ်ငငယ်တုန်းကကိုရင်ဘွားတုန်းကဇာတိကိုဇက်လို့ဘာသာပြန်တယ်ဦးစင်းကဇက်ပွဲကြီးတွေရေတော်တော်ပြီးတော့မျက်စိတွေမြင်တယ်အော်ကြီးလာမှာဇက်ဆိုတာအဲ့
ဒီအတွင်းသဏ္ဍာန်လေးရပါတော့မြင့်မြတ်မှုပြည့်စွဲခဏဆိုတာစင်ကျင်တာဆိုတာကကိုယ့်အပါတော့ဇာတိမဟာတာဖြစ်ခြင်းရဲ့မဟာတာဆိုတာမြင့်မြတ်မှုပြည့်စွဲခဏဆိုတာစင်ကျင်တာဆိုတာကကိုယ့်ဖြစ်နေတဲ့အနေထားလေးရဲ့မြင့်မြတ်မှုကိုစင်ကျင်တာတဲ့ဟောဒီဟန္တာပါရဲ့အနေထားတကယ်တမ်းကပါလေမြင့်မြတ်တယ်ပေါ့နော်ဒီအတွင်းသဏ္ဍာန်လေးရပါတော့မြင့်မြတ်တယ်ပေါ့ နမကောင်းတာတွေကိုတန်တန်များများရှောင်မဲ့ကောင်းတာတွေကိုတန်တန်များများကြိုးစားမဲ့ဆိုပြီးတော့ဒီအတွင်းသဏ္ဍာန်လေးကိုယူထားတယ်ဒီသိက္ခာဘုတ်တွေကိုကျင့်သုံးမဲ့ဆိုပြီးတော့ယဟန်ဖြစ်ကိုခံယူလိုက်တာနဲ့ဒီဇာတိဒီဇတ်ဟာဘာဖြစ်သွားပြီတော့မြင့်မြတ်သွားပြီအဲ့ဒီမြင့်မြတ်တဲ့ဇတ်ကိုဘာလို့ရမှာတော့စဉ်းစားဆင်ခြင်ရပေတဲ့ဆိုလိုတာကဒီအဝိနဲ့ထိုက်တန်ရလားဆိုတဲ့အတွေးမျိုးဒါက
ကိုယ့်ရဲ့အနေထားကမြင့်မြတ်တဲ့အသွင်းနာကိုယူထားတာနော်အဲ့တော့ကိုကထိုက်တန်ရလားလို့စဉ်းစားဖို့တော့မလိုဘူးလားလိုတယ်အဲ့ဒီစဉ်းစားမှုကလုံလောက်ရိယကိုထက်တန်စေလိုက်တယ်ဒါကတော့တခါမှမလို့အတွက်လည်းပဲများစွာသုံးတယ်မယ်လို့ဦးဇင်းထင်တယ်နော်အခုဘယ်နာရောက်နေကြတာတော့စိတ်ဓာတ်တွေရောက်နေတာပေါ့စိတ်ဓာတ်ဆိုတာကောင်းတာလုပ်တဲ့နေရာလားမကောင်းတာလုပ်တဲ့နေရာလားဟောဒီဝိသားတွေမေးနေတာနော်ဦး
ကောင်းတာတွေဖြစ်နေတာတွေကိုရှိမနေတဲ့ဘူးလားရှိတာဗောဘုထုတင်တဘာဝရိတ်တာတဲ့နေပြီမလို့နောက်ဘုထုတင်တဘာဝဒီသင်္ကန်းကြီးဝတ်ထားပြီမလို့မကောင်းတဲ့စိတ်တွေကတော့လည်းပဲခါအားလို့ဆိုတာဖြစ်နေတာတွေမရှိဘူးလားအဲ့ဒါဖြစ်နေပြီဆိုတော့ဒီဝင်းနဲ့ဒီအခြေအနေဒီအနေထားနဲ့ကိုင်းကြီးတယ်လို့ဆိုနိုင်မလားမကိုင်းကြီးတော့မကိုင်းကြီးပဲနဲ့နေနေရတဲ့အခြေအနေအများကြီးရှိတယ်နော်ဟုတ်တယ်မ
ဒီတာတော့ပြီးတော့ဝင်နေတာတဲ့ဒီအတိတွေပတ်ဝန်းကျင်မှာလဲကိုပေးခဲ့တာမရှိဘူးလားကိုကမပေးအောင်တော့မှာနော်တိနေတာတွေကမရှိဘူးလားအော်ဒါစဉ်းစားတဲ့အရာလေးကိုပြောတာပါအပေးတတ်တို့ကိုအတင်းအကျပ်ကြီးနော်စိတ်ချင်းအောင်ခိပီစီဒီရှောက်ပြီးတော့ပြောနေတာတော့မဟုတ်ဘူးနော်ဟုတ်တယ်မဟုတ်လားဒါစဉ်းစားမယ်ဆိုလို့ရှိရင်တော့ဝိရိယကတော့ထက်တန်လာမှာကတော့အမှန်ပဲအဲ့လိုဆိုရင်ကိုဘယ်လိုနေမလို
ဟုတ်ရဲ့လားတရားဟန်နေကိုပြောတယ်ဆိုပေမဲ့လို့ပေးတတ်တို့အနေနဲ့လည်းပဲအများကြီးအဝံဝံကြမှာဖြစ်ဘူးလားနောက်ကောင်းတာလုပ်ချင်တယ်ဆိုရင်အဲ့ဒါလို့ဒီအတူလေးတွေတော့တဲ့ဖို့လိုတာပေါ့နောက်ဆိုကြပါစို့နောက်ယောဂီအနေထားကနေကိုင်းစိတ်ဓာတ်ကနေပြန်သွားပြီဆိုရင်လည်းပဲကိုဟာဗုဒ္ဓဘာသာဝင်ဆိုတဲ့အနေနဲ့မြင့်မြတ်တယ်လို့တော့ထင်နေတာတော့မရှိဘူးလားမြင့်မြတ်တယ်လို့ထင်နေုံများန
မြင့်မြတ်မှုဆိုတာကိုယ်အခုဘာလုပ်နေလဲဆိုတာပေါ်မှာအဓိကမူတည်တာဘလို့စိတ်တွေထားနေလဲဆိုတာအဓိကမူတည်တာမြင့်မြတ်တဲ့စိတ်ထားရှိနေတဲ့ခိုက်တံမှာမြင့်မြတ်တဲ့လူပဲယုံညံ့တဲ့စိတ်ထားရှိနေတဲ့ခိုက်တံမှာယုံညံ့တဲ့လူပဲဘာသာဘဝဝင်ဝင်ဘာလူမျိုးပဲဖြစ်ဖြစ်ဟုတ်တယ်မဟုတ်လားအေးအဲ့လိုဆိုရင်ကိုကမြင့်မြတ်တဲ့အတွင်းတဲ့မြင့်မြတ်တဲ့နာမည်တွေကိုခံယူထားပြီးတော
Hola. No, alone don't tell me, Lieutenant. Hola. Alabacoro. Sati Mahada, Besavakana. No. Now, you know, she could be out in us in Yamechagabaro. No, Jesus, I met John Dea Lupio and Poka Marley. No, Jesus, I met John Dea Baron Soto. Tabjama Sadi Mahada, Besavakana. Tara to a singing as in others, so that don't know a hotter as a singing as we never count up. The Mapizo Maleve, no, the two Nitaga, Pizo Nita and Nita Legos in us in Yena. No. Tabjama Sadi Mahada, so that Babura. Tabjama Sadi, so that the Dendombo. Go near to do Nidan Lubo, no. Mahada Sura, Nimyada, Beswakana Sura, Sinara. Tisina Sinyamun and Lepizu Yame, the Tamavodia Tatame. Not Dagaleve Yanori, Tiga Piora Babe. Not the Rendombo, yet Nimya Pongo, Sinda Piro, Leve, Wariago, Tatanzi Yame. The Niamshin, the Rendombo, yet Nimya Mugo, Sinda Sinyana, Nepizu Yame, but Waria Tijin Lucie. Hola. But Arago, Takara, Matiota Raga. No? Sindari Bodaru. Shima Mogalando, Shima Katabaro, Surabale, Tangari Bono. Eri Tangaro Shimia Jiriha, Aloma, Jijim, Nimia Dom Mujare, Surado, Matinshaula, Tinshare. Hola, Kua Leve, Eri Lu, Mimia de Nuero Regani, Sinta Biro Lare, Kuya Drendombo, Tangariha, Alum Mimia de Nidari, Shida Dujo. Adi Kapobo, Kanyan Yang, Hamapsidemu, should it dream you, Duyame, should it David Piora. Hola. Takara pita do ni ne leve miyaji sena me suen sena dia shita wo. No de chiu ta gi miu hi du be ma su biro oro o ni jara ve. Hola, ta biyo jena ga tu ba biyo jena. Na gu gu mi miya de lu biyo jena. Hola, eri lu li pshito ra ne mi miya ma la, mi miya ma. Hola, da de rin dung bo du ye mi miya mu gu sena sinyin biro leve wuri ya gu te tan si ya me. Takara yan do di ne di ka patet de bo. Hola, ye da bi me leve. No. Yes, of ya payeta sura limu shire no, yaham payeta, no yahama payeta, no ubataka payeta, ubatika payeta. Hodamola, lose the gumayi in ne, no lumimia de, the shadisha ubatika, the gumayi de, you the abound body, the shumishiula,
ရှိတယ်ကိုမိတ်ရွှေအပေါင်းသင်းနေတယ်မှာမြင်းမြတ်တဲ့လူတွေမရှိဘူးလားရှိတယ်ဟောအဲ့ဒါတွေကိုစဉ်းစားမယ်ဆိုရင်စဉ်းစားလို့မရဘူးလားအော်ငါမိတ်ရွှေတွေကအလုံးတော်တာပဲအဲ့လိုဆိုရင်ငါလည်းတော်မှဖြစ်မှာဆိုတဲ့အတွေးမျိုးပေါ့တော့ပေါ့ရဲ့လားဒါလက်တွေ့လေးပြောပြတယ်နော်ဒါဦးဇင်းတို့နောက်နံပါတ်9ပြောထားတယ်နော်လုံလဝရိယတသဉ္ဇင်းရဲ့အကြောင်းတရားတနည်းအပြင်ပြည့်စုံရမယ်အနေထားက
ဆိုတာပုပ်ကိုဘောနော်မြင်ရတဲ့ပုပ်ကိုပရိဝေဇနာတာဆိုတာရှောင်ကျင်ရမယ်တဲ့နော်လူပြင်းကိုရှောင်ရမယ်တဲ့ဝရိယကောင်းကျင်လို့ရှိတယ်နော်ကိုဘေးကလူကပြင်းနေတယ်ဆိုရင်ကိုယ့်ရဲ့ဝရိယကသူ့ဒီမကူးပါပဲနဲ့သူ့ရဲ့မြင်တကပဲကိုယ့်ဒီရောက်လာဖို့များဟုတ်လားညာတော့ပြင်းရတော့နော်ရေများလို့ပဲနော်အမြင်ရနေပြီးတော့အနေကိုစီးသွားတယ်နော်တဖြည်းဖြည်းနဲ့နှိမ့်သွားတာပဲများတယ်ဟိုတောင်မျ
ပါကကူးဆက်ဖို့မြန်တော့မကောင်းတာတွေကကူးဆက်ဖို့မြန်တယ်နော်ဟုတ်တယ်မဟုတ်လားဒါကြောင့်ကိုယ့်ရဲ့အပေါင်းအသင်ကိုယ့်ရဲ့မိတ်ဆွေတွေကနော်ဒီကောင်းမြတ်တဲ့ကိစ္စမှာဘာကြိုးစားအထမှုမှမရှိတဲ့ဒါကိုဘာမှစိတ်မဝင်စားတဲ့ပုံစံတွေနဲ့ပေါင်းသင်များမယ်ဆိုရင်တော့ကိုယ်လည်းပဲအဲ့လိုဖြစ်သွားတဲ့အကြောင်းတွေအများကြီးရှိတယ်ဟုတ်လားနော်ဝရိယရှိဖို့နေနေတာတာဒါကိုစိတ်ကိုမဝင်
ဒီလိုကြောင့်ခေါင်းနဲ့ရောင်းရတာကိုကအဲ့ဒီအချိန်မှာဘာဖြစ်သွားပြီလဲဆုံးရှုံးတာပေါ့ဟုတ်တယ်မဟုတ်လားအဲ့ဒီလိုကြောင့်ခေါင်းနဲ့ရောင်းရတာကိုကဘာဖြစ်နေတော့ဆုံးရှုံးနေတာပဲဒါကြောင့်ဝရိယထက်တန်ခြင်းလို့ရှိရင်ပြင်းကြီးတဲ့ပုဂ္ဂိုလ်ကိုဘာလို့မလို့ရှောင်ရမေးတဲ့ပြင်းကြီးတဲ့ပုဂ္ဂိုလ်ကိုရှောင်ရမေးတဲ့နော်နောက်ဦးဇင်းတို့စေကူးမြောက်ဝရိယထက်တန်ခြင်းရ
ကိုယ်နဲ့ပေါင်းတဲ့ဆက်ဆံရပဲနော်ကောင်းတဲ့လုံငန်းမှာအလွန်စိတ်အားထက်သန်စွာကြိုးစားအထောက်ကြတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်ပေါ့နော်မကောင်းတဲ့လုံငန်းမှာအလွန်ထက်သန်စွာရှောင်ကျင်ဖို့စိတ်ရှိကြတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်ပေါ့ဟုတ်လားတမန်တော်လည်းသူတို့ရဲ့ကောင်းတဲ့ဓာတ်တွေကကိုယ့်ကိုကုသလာနိုင်တယ်နော်ဒါကြောင့်ဘိသာဘောင်တို့တို့လုံလဝရိယရှိခြင်းလို့ရှိရင်
ဟုတ်လားအဲ့ဒါကိုပါခေါ်တော့အဓိမုဒ္ဒတာဟုတ်လားအဲ့ဒါဦးဇင်းတို့ဆရာတော်ဥပုဂ္ဂကတော့ဒီဝရိယတို့ပွားခြင်းရဲ့အကြောင်းတရားဆက်တပါးကိုနောက်ဆောင်ပုဂ္ဂလေးစီလာရှိတယ်ဘေဘေးစင်ခြင်းမြင်သည့်အကျိုးလမ်းယိုးလိုက်ရာပိဏပစရဒါရစ္စာဟုတတ္ထမြတ်ပြီးဇာတိမဟာတာတာပြမစာရီမမီလူပြင်းမီတဲ့အာဒတ္ထဓိမုဒ္ဒဟုလုံလပွားကြောင်းဆက်တည်တည်လို့မသရိုရည်ရည်လို့ရေးတယ်အဲ့
Hola, that two mere beat, and yes, of him, Mimia Bongo Sinabiro, where he had the arm, Josada. Sadi Mahada, no, go ye, she, and Mimia Bongo Sinabiro Leve, where he has she, Josada.
ตาเจ้ามาสารีตรินทงบ่รู้ยะมิ่ญญะบงโกสิ้นตาปิ๊ดแล้ววริยะชีอ๋อจุษาล่ะมะมีลูเพียงมีติ้นอารัฏฐะดาก็တော့ရှင်းเนาะมะมีลูเพียงมีติ้นอารัฏฐะอารัฏฐะဆိုတာထက်တန်တယ်วริยะရှိတဲ့လူကိုရှင်းညွှန်တာเนาะပြီးတော့ပါတော့ဒီမုတ်တာဟုတ်တဲ့ပေါ်လေဒီစိတ်စားလေဒီစိတ်วริยะထက်တန်ဘုဘယ်မြေတန်စဉ်းစားပြီးတော့ဒီမှာပဲတက်ဝင်ပြီးတော့ဒါဘုဘယ်စောက်တည်ပြီးတော့ထားတယ်လို့မျိုးวริยะရှိဖို
တော့ဒီတဲကဥစဉ်တို့เนาะအရန်ချိုက်တဲ့အလုံးနဲ့ဥပြီးတော့ဟိုကြည်ကြည်ပြင်းပြင်းရှိမဲ့ပြည်စုံအမဲအကြောင်းတရားလေးကိုရွေးချယ်ပြီးတော့ပြောခြင်းတယ်အဲ့ဒါကပါလဲဆိုတော့အဘယ်ဘေးကိုစဉ်းစားဆင်ခြင်ခြင်းနဲ့ရှားရှိမဲ့အကျိုးကျေးဇူးတွေကိုစဉ်းစားဆင်ခြင်ခြင်းဟုတ်လားအဘယ်ဘေးကိုစဉ်းစားဆင်ခြင်ခြင်းနဲ့ရှားရှိမဲ့အကျိုးကျေးဇူးနော်ဝရိယရဲ့အကျိုးကျေးဇူးကိုပြော
ဝရိယကိုထက်တန်စေလိမ့်မယ်လို့ဦးဇင်းထင်တယ်။ဒါပါကိုညွှန်းတာတော့စဉ်းစားတော့ဝရိယရှိရင်ရရှိမယ့်အကျိုးကျေးဇူးကိုစဉ်းစားပြီးတော့ဝရိယရှိအောင်လုပ်တာထက်ဝရိယမရှိရင်ရရှိမယ့်အပြစ်အနာစာဆင်းရဲဒုက္ခကိုစဉ်းစားပြီးတော့ဝရိယရှိအောင်ကြိုးစားတာကပို့ပြီးတော့ထက်တန်တဲ့ဝရိယကိုဖြစ်စေနိုင်တယ်လို့ပြောတာ။နောက်အကျိုးကျေးဇူးကိုမျှော်ကိုပြီးတော့လုပ်တဲ့ဝရိယလည်းမထက်တန်ဘူးလို့
ဒီနေ့မှာဦးဇင်းတို့ဝရိယပါရမီရာမှာလည်းပဲဦးဇင်းတို့ပြုတ်ခဲ့ဘူးတယ်လို့ထင်ပါတယ်เนาะဥမာလေးတစ်ခုပေါ့เนาะဆိုကြပါစို့เนาะတမင်တန်ကောင်ကရှိကအသက်လူပြီးတော့ပြေးတယ်နောက်ကကြားကအဲ့ဒီတမင်ကိုစားခြင်းလို့လိုက်တယ်နှကောင်သလုံးအလွန်ကြီးမားတဲ့ဝရိယနဲ့ပြေးလွှမ်းနေကြတယ်ပေါ့ဟုတ်တယ်မဟုတ်လားမြင်အောင်ကြည့်နော်နောက်ကကြားကလည်းပဲဒီတမင်ကိုစားရလို့ဆိုနေအာကုန်ထုတ်ပြီ
ပြီးတော့သူကလည်းမပါလို့တော့ပြေးတယ်ကြားရဲ့ဝရိယနဲ့တမင်ရဲ့ဝရိယဘသူရဲ့ဝရိယကကြီးမလို့ထင်လဲတမင်ရဲ့ဝရိယကြီးတာပေါ့ဟုတ်တယ်မဟုတ်လားစဉ်းစားတော့ဘာလို့လို့သူကအမိခံရင်တရားမှာလေဟိုကမမိလို့ရှင်ရဲ့စာငါယုံမရှိဘူးဟုတ်တယ်မဟုတ်လားအဲအဲ့ဒါနဲ့နှိုင်းရှင်ပြီးတော့စဉ်းစားပေါ့နော်ဝရိယအကျိုးကျေးဇူးကိုနော်စဉ်းစားရင်လည်းပဲကြိုးစားခြင်းတိတ်ထက်တယ်ပါလေ နော်ဝရိယမရှိရင်တွေ့ကြုံရမယ့်ဆင်းရဲဒုက္ခတွေကိုစဉ်းစားရင်ဖြစ်တဲ့ဝရိယကအများကြီးပိုလိမ့်မယ်ဆိုတာလေးကိုတွေးမိလို့ပြောပြတာဟုတ်လားဆွေးကြပါစို့ចောင်းသားတယောက်နော်စာမွေးအောင်စာကျက်ခြင်းသိပ်ပေါအောင်တိုက်တွန်းတဲ့နေရာမှာမင်းစာမွေးအောင်လို့ရှိရင်ဘယ်လိုပွဲတွေကုန်နေနဲ့ပြည့်စုံပြီးတော့လူ့ဘဝမှာအတ္တမွေးဝမ်းကြောင့်ပြုလွယ်တယ်အလွန်ကောင်းတယ်ဒါကြောင့်စာမွေးကအောင်လို့တိုက်တ
ဒီကဘုရားရှင်ရဲ့အပြစ်ကိုနော်ဆင်းရဲဒုက္ခကိုပြပြီးတော့ပြောတာကဥပြီးတော့ကြိုးစားလို့စိတ်ကိုထပ်တန်စီလိုက်မယ်ဟုတ်ရဲ့လားဒါကြောင့်မလို့အပေဘေးကိုစဉ်းစားဆင်ခြင်တာကအလွန်တရာမှာထိရောက်တယ်ဆိုတာလေးကိုပြောခြင်းတာအဲ့လုံးကြီးမှတဲ့ဒုက္ခရှိတဲ့ဒီအပေဒုက္ခတွေဟာဒီကရမတို့ဥရှင်တို့အခုပုထုသင်ဘဝမှာတော့ကိုယ်နဲ့လုံးဝဇရာပြတ်ပြီးကိုယ်နဲ့ဘာမှမတတ်ဆိုင်တော့
ไอ้ดิอเนธาวริยะကိုအကြီးကျယ်ထပ်တန်စေလိုက်မယ်ဒါအလွန်တုံလောက်ချောက်ချားစရာကောင်းတဲ့အနေထားတစ်ခုလို့ဆိုမယ်ဆိုရင်တော့ဆိုလို့မရဘူးလားကြားတယ်နော်အချိန်မရွေးနောက်အဲ့ဒီဘဝတွေကိုရောက်သွားနိုင်တယ်နော်ဒီဘဝလည်းအချိန်မရွေးပျက်စီးနိုင်တယ်ကိုယ့်ရဲ့စိတ်ကြီးကလည်းအချိန်မရွေးဖြစ်ချင်တာတွေဖြစ်နိုင်တယ်အချိန်မရွေးပျက်စီးနိုင်တဲ့အနေထားနဲ့အချိန်မရွေးဖြစ်ချင်တဲ့ဖြစ်ချင်
lo tu makan tak cie, mesti. Nak kau yesi galai be, belu si be ngap si si me, belu si guru me si si bu lo pai mai nai negar maru ujinu diri ka, mesti dah deh bu. Ayuh ni mama mudi biro, si dia ham jadu apa sih ni jah lah. Nak kau usang sabu mama mudi biro apa sih ni raga alun nere lo temare. Nak ayuh lezar edai, nak ayuh ngah. Kain ni dah impi ada apa? Mian bahaya, putu dengan terbawa saja. Papi orang orang dah. Ayam kita dua tapi saja ayam jual lain, dua tapi dua apa? Lepas tapi saja ayam jual ni, lepas tapi dua apa? Kau ye aswansa gua tu biru, kau ye nolong tu ni kan? Mangkang nolong,
ကောင်းတဲ့စိတ်တွေဖြစ်ရတယ်ဆိုတာတဲ့အာယုံကောင်းလေးတွေနဲ့တွေ့လို့လူတာမန်တရားကောင်းတဲ့စိတ်ကလေးဖြစ်တယ်အာယုံဆိုးတွေနဲ့တွေ့တော့လည်းပဲဆိုးတဲ့စိတ်တွေပဲဖြစ်သွားကြတာနော်ဆိုလိုတာကကိုယ့်ရဲ့စိတ်ကောင်းခြင်းစိတ်ဆိုးခြင်းကအာယုံပေါ်မှာပဲပို့ထုတ်တဲ့တရားတွေကအများကြီးမူတည်နေတယ်ဆိုတာလေးကိုသတိထားစေချင်တာအမှန်ဆိုလို့ရှိရင်အဲ့ဒီလိုအစင်မျိုးတဲ့ကိုကအများကြီးတာနော
ကိုယ်ကသာအစွမ်းစားရှိမယ်လို့တဲ့ကိန်းတဲ့မယ်ကျိုးစားအထုတ်မယ်ဆိုရင်ကောင်းတဲ့စိတ်ကတော့ဖြစ်နိုင်တာပဲလေဟုတ်တယ်မဟုတ်လားအဲ့ဒီနေရာမှာအဓိကသုံးချာမှာဗာလဲလို့မယ်ယောနိတော်မနတိကာရပဲတော့ကိုယ့်ရဲ့စိတ်နှလုံးသွင်းကတော့အတွေးတွေကတိတ်ပြီးတော့မြင့်မြတ်ပြီးတော့အထက်တန်းကြမယ်အလုံးကိုပညာသာပါပဲဆိုလို့ရှိရင်တော့ဘလို့အာယုံနဲ့ပဲတွေ့တွေ့အဲ့ဒီလိုကောင်းတဲ့စိတ်
อายุงอยู่อย่างดูอย่างมาบ่อายุงก็โดนเจียนเสียสุดท้ายเนี่ยก็ว่าโดนดำเช่นอายุงก็ไม่จีนเสียหลุดสุดท้ายเนี่ยก็ว่าโดนดำเช่นไหมเฮ้ยล่ะแล้วเจ้าเจ้านาการมันรู้อินุขันนากุยอะไรไปเฉยมีพิชิตนั่นรู้พิชิตตอนไหนเด้ดีเสียจีก็เลยบ่มาไปไม่ไหนไหนการมันรู้อินุดีเด็กก็มาไกลด้วยไหนดีเด้อเนี่ยท้าบ่เฮ้ยล่ะเอริเนี่ยท้าจีนักคุยเฉยเนี่ยก็เส้นหน้าจีอะไรเฉยไม่อยู่เอเบลีบ่มูยาวตอนไหนเนี่ยสุดเลยพิชิตท
Mandiya Omato Dasha Mandiwa Matagi. Dagaya Didi Bahanaya Tatobiku Privacy Lu Rilu Hora. Nakama Lu Suni Kama Long Nida Migo Nina Wuriya Mune. Jima Suni de Langu no de Wuriya Mune. Nam Yedan Drita Biro. Dagaya Didi Lo Sure. Tin Samsin de Diuna Yapoma. Malu tinid, Tulu tinid, Poku Tatawalu tinid, Dita Gaya, Diti Gudalia, no beta neo, Josiah me, Lumiaswa Behora, Pablo Elohora, though. Dagaya, Diti, Shine, a chime, a belibungu, Southanide. Hodamola, Dagaya, Diti, Missy Usu, and Belibungo Yosia Jong, Missy U. No, Tajawino Peter Bondruando. No, a belibung yet to cargo, Senarin Leve. No, dear bet than the Anangan, as Yamapia Divala, so they tweeted the Kareka Biro Palabum Lola. Lorena, Tajan dear Babon, yes, see you do Kaji Mabon, go net, no, the Yamapia Devon would do a Biro, Sina Biro Leve, go ye alone, Lauriago, Tatan Ziape. Hola, Dine Mausino, no, go net, the Yamapia Devu, so they adriga. No, Yadopsi, a chiga, Amsi, and Tago Tita, and Ale Tamasu, no, senior de Bondigo, Mina Negove, Editan Wegava, Shala Nine. လုံးရှင်ရတာကိုမြင်တယ်။အော်ငါလည်းဒါမျိုးချင်းကြီးဖြစ်နိုင်တယ်ဆိုတဲ့အတွေးပေါ့။ဒီနေ့မှဦးရှင်တို့ဒီရှင်ရတဲ့အာယုံပေါ့နော်။ရှင်ရတဲ့ဘဝရဲ့အနေထားကိုကိုသိရတယ်မြင်ရတယ်တွေ့ခွင့်ရတယ်ဆိုရင်ဒါကငါနဲ့ဟိုအချိန်မီးငါဖြစ်နိုင်သေးတယ်ဆိုတဲ့အတွေးဆက်ပြီးတော့ဖြစ်ပြီးတော့ကောင်းမြတ်တဲ့စိတ်တွေအများကြီးဖြစ်မလာနိုင်ဘူးလား။ဖြစ်လာနိုင်တယ်။ဒါကြောင့်အဘယ်
ပေါ်ဇီဘူးအတွက်အဘေဘုံရဲ့ဒုက္ခကြီးဘုံကိုစဉ်းစားဖို့လိုအပ်တယ်လို့ပြောတာဟုတ်လားဘဘုဒ္ဓဒါနေနဲ့အဘေဒုက္ခကကြီးလိုက်တာလို့စဉ်းစားပြီးတော့ကိုယ်နဲ့ဘာမှမပတ်သက်တဲ့အနေထားမျိုးကြီးနေနေရက်သွားမယ်ဆိုရင်တော့ဒါကလူရင်းသိပ်ပြီးတော့မရောက်ဘူးပေါ့ဟုတ်လားအဘေဘုံဟာဆင်းရဲတယ်လို့လည်းဆင်းရဆင်းစားရမယ်ပြီးရင်ကိုယ်နဲ့ဒါလိုက်ပတ်သက်ဆက်ဆက်နေတဲ့ငါချင
ဒီအဘေဘုံရဲ့ဒုက္ခကိုမြင်ရလို့သူသည်ဖြင့်နောက်ကြည့်တာဘဝရဲ့နောက်ကြည့်ကြတဲ့ဒုက္ခကိုမြင်ရလို့နောက်ကြည့်ကြတဲ့တံဝေကနေနောက်လုံလဝရိယထထတန်တန်ကြိုးစားပြီးတော့နောက်အထွတ်ထိပ်ရောက်သွားတယ်ပုဂ္ဂိုလ်တယောက်ရဲ့အကြောင်းကိုနောက်အကျဉ်းမြင်လေးပြောပြခြင်းသေးတယ်ဟုတ်လားเนาะမြတ်စွာဘုရားလက်ထက်ကတန်ကိစ္စတာမဏေဆိုတာပေးတဲ့လို့ကြားဦးတယ်เนาะအဲ့ဒီတန်ကိစ္စတာမဏေက
那些是过年就要老婆，那过年节就要要你了。那过年节啊，六桌钱，六桌钱喏，现在给啥个？然后呢，什么啊，百年来家的，那那的过年节，你他个，都要年呢，是那些年纪的看法。那过年啊，不办那个呀，长得也细的，长得也瘦了个，然后呢，现在呢，长得也细的，过年嘛，土给的，长得也白了，面的，他讲没别的事情，过，那呢，那么听人家讲过年，他老老的吧，哦。
ဒီရှင်ဖြစ်ရဟန်းဖြစ်ဆိုတာအလုံးရနိုင်ခဲ့ပါတယ်လူထွက်တယ်ဆိုတာချင်းပြီးထွက်လို့ရပါတယ်တလားလောက်တည်တော့နေလိုက်ပါအောင်လို့တားတာတော့ကိုရင်ကရှင်မြေဘုံမှာကြည်ညိုတဲ့စေယူသေးတဲ့စေနဲ့မထွက်ဘူးအဲ့ဒါနဲ့တလားပြီတော့ထပ်ပြီးတော့သူကတောင်းမှမြန်နေရှင်ဖျားတလားစေပါဖျားပြီးတော့ထွက်ပြရစီတော့ကိုရင်အဲ့လိုဆိုရင်ဆံအားရဲ့လောက်တော့နေပါအောင်ထပ်ပြီးတော့ချော့ပြန်တယ်မထေကြီးကသူ
ကိုယ်ရဲ့နောက်ဆုံးအနေနဲ့ခုနှစ်ရက်လောက်တော့နေပါဦး။ဟောတဝက်ချင်းလျှော့ချလာတယ်ဟုတ်လား။ခုနှစ်ရက်လောက်နေပါအောင်ဆိုတော့ကိုရင်ကအဲနေပါမယ်ဆိုပြီးတော့ခုနှစ်ရက်နေတယ်။ကိုရင်ကလူအတင်းထွက်ချင်တယ်။ဘာလို့ထွက်ချင်အောင်ဆိုသူ့မှာလည်းအကြောင်းကရှိတယ်။နော်သူနဲ့မောင်နှမဝင်ခွဲတော်တယ်သူ့ရဲ့အကြီးရဲ့တမီးဟုတ်လား။အဲ့ဒီတမီးနဲ့ပေးစားမယ်ဆိုပြီးတော့အဲ့ဒီတကမာက
ตะกาบ่ฮู้ล่ะเอ้อตะเนโหจ้ะတော့တရားစကားဘာညာပြောရင်းနဲ့နောက်တော့ရဟန်းနေနဲ့ယင်းနီးပြီးတော့စိတ်နှလုံးနုံညံ့အဲ့ဒီမှာနောက်တော့အဲ့ဒီတငယ်ချင်းကမင်းကွာယဟန်းနေအတွက်နော်တပါးစာလောက်နေတိုင်းစွန့်မလူနိုင်ဘူးလားအာငါယဟန်းနေကိုလှူတယ်သဘောမရှိဘူးအဲ့လိုဆိုရင်ကွာမင်းငါအတွက်တော့နေတိုင်းထမင်းတက်တက်မကျွေးနိုင်ဘူးလားငါ့ကိုထမင်းတက်တက်မကျွေးနိုင်အာမင်းတော့ကျွေးတာဗောတနက်မကဘူးင
ยอดจะว่าจุดดีไม่ก้องสวยก้องเยอะเนาะส่วนตัดดีจังตัวก็ยังต่างกันกูจีนอยู่ปีรอแล้วทำไมที่อยู่ว่าได้สีอะไรกันกันจุดดีกูยังจีนปีรอนุ่งยันเต็มหมดเลยเนี่ยท่าแล้วน้าวดอตัวยังยี่ยอตัวยังยี่มาเลยอ๋อสอดว่ากูยังเป็นสามเอชุดเลยมีดมีเลยวะเนาะไอ้ยี่ยอยี่มาอ๋อที่กูยี่ว่าจังจุดปีรอตัวก็เลยตาหน้าดอกกูยังจีนเต็มหมดเลยแต่ถ้าเดี๋ยวสีเดียวยังจีนไม่สีเดียวปกติเชื่อละเลยจังเลยถ้ากับจุดจังเลยตรงสุดอ่ะไม่เ
ဟုတ်လားတာသမီးတွေအဲ့ဒီလိုလုံနေတာကိုလေသဘောမကျဘူးဒါကြောင့်အမြဲတမ်းယဟန်တန်ဃာတွေကိုတွေ့ရင်ဆဲတယ်စုစုအော့အော့အမြဲတမ်းလှုပ်တယ်သူတို့ငါတာသမီးကိုဖြည့်စည်းနေတာလို့သူတို့အဲ့လိုထင်တာကိုအဲ့တော့သူတို့မှာရဟန်တန်ဃာနဲ့ပတ်သက်ပြီးတော့မဖြစ်တော့ဆိုတော့အကုသို့ဖြစ်ရတယ်ဟုတ်လားအဲ့ဒီလိုနဲ့အခြေအနေကအဲ့လိုဖြစ်နေတာအဲ့ဒီအငယ်ဆုံးသမီးလေးနဲ့ဒီကိုရင်ကိုပေ
มะทีเมียจี้ก็สะตะละด่าเลยนอกสง่าเยด่าเลยนอกตะบัดด่าเลยเอ้อดิตะบัดด่าท่าได้เฉยมาบ่ผิดดงสุดมูจี้เลยจี้จ่าเด้เอ้อดิมูจี้เลยจี้จ่าတော့ကိုရင်ခုနတုန်းကเนาะจ่ายနေတယ်កောက်มาလေးရဲ့เอ้သူရဲ့အကြီးရဲ့အိမ်ဟာအကုန်လုံးကြိုကြသွားတယ်ကြိုကြတော့တာဖေးမေရောတာနှစ်ယောက်ကတမိတစ်ယောက်ကငါးယောက်စလုံးအဲ့ဒီမှာတခါတည်းဆုံးတယ်နောက်ငါးလောင်းပြန်ဘောတခါတည်းဆုံးတယ်ဟုတ်လားဆုံးသွားတဲ့
No, sin yin yin yin, no, yatayin yin yin, yare, chanare, nam yuma, pit. But I may pick up up shit, don't you know? Pita bona, pita repit. No, tango do lo vede, piaji, no, meme, miyan. No, dariga, alon sanje, logaji, no, tadawari, pumuari, and itariga, alon sanje, no, meme, even miyare. But I did it, chaja, chilo, si, no, a chin yin, two to lone, kong, two yare, lo, yore. Two bees, eddie, two idi, gidi, chala bees, saja, eddie, two idi, taleb, aya, lumishi, a din, two ni yara vede. Dagatruye, say, see, nan, ten, juya lago, yara, no, newsu, mu,
ဟုတ်လားညူစုမှုရဲ့တော့အကျိုးပေးတာကိုခံရမကျင့်တတ်ဘူးမကျင့်တတ်ဘူးဆိုတဲ့စေကကျင့်တတ်စရာတွေကိုရသည်မှာမဟုတ်ဘူးဒါကတော့အကျဉ်းချင်းပြောတာဥစဉ်ကဟုတ်လားအဲ့ဒါပြိတ္တာဖြစ်အဲ့ဒီအနေထားကိုမထင်မြင်ကြီးကတိနေပြီကိုရင်ကမတိဘူးနော်ဒီတော့သူယူမဲ့မြို့သမီးဒေသွားပြီဆိုတာတော့ तू ကမတိဘူးဟုတ်လားတိနှုံးဒေသွားပြီအဲ့ဒီသတင်းသူဒီမရောက်သေးဘူးအဲ့ဒါနဲ့ခုနှစ်ရက်ကြည့်ပြီဆိုတော့ကိုရင်ကရှင်ဘုရားတပည့်တော်ထွက်ပြရစီတော့ခုနှစ်ရက်ကြည့်ပါပြီဖေယ ဟုတ်လားအဲ့တော့ရှင်မြတ်ကြီးကကိုရင်ထွက်မယ်ဆိုရင်လည်းထွက်တာပေါ့နော်ရက်စီပြီဆိုတော့ထွက်တာပေါ့ဟုတ်တာပေါ့ကိုရင်ဒါပေမဲ့ငါနဲ့လိုက်ခဲ့အောင်လာဆိုပြီးတော့နော်ဇီရီရဲ့အနောက်ဘက်ကလမ်းရှိတယ်အဲ့ကြောင်းပြင်မဲ့ထွက်ပြီးတော့အဲ့ဒီလမ်းလာကလေးကလည်းတားနေတယ်လို့ပြောတယ်ညညဟုတ်လားနော်အဖိနေနော်ဇလီရဲ့နေညလာလေးကလည်းတားနေအဲ့ဒီချိန်မှာနော်ဒီသားသမီးသုံးယောက်ကဖြစ်လာတ
ကိုယ်ရင်ကအဲ့ဒီနဲ့တူကိုမြင်ရအာလှလိုက်တာကြည်စမ်းနောက်သူကိုယ်ရင်လူထွက်ချင်တာတော့မေ့သွားတယ်ဟုတ်လားကြည်စမ်းကောင်းငင်ကနေသွားနေတာနော်အလွန်စမ်းကြည်တဲ့လောကကြီးနော်မယုံဘူးလို့မရှိနဲ့ဟုတ်လားအလွန်စမ်းကြည်တဲ့လောကကြီးအလွန်ကြည်ပြတဲ့လောကကြီးနော်စင်ရင်မြင်ရင်ယထာရင်နဲ့သွားနေတာဝင်ဝင်တောက်တောက်နဲ့အော်လှလိုက်တာဟာအဲ့လိုကြည့်နေတဲ့ရှင်ဒီနောက်ကမဲမဲမဲနဲ့နှာခေါင
ตรุโหเมอะน่ะเนี่ยมะทีเมจีอ่ะเมดิโกยเมนตรุโหเมอะล่ะบะจูรีเลยโหเมเมโหลไข่ไข่เนาะโกยเองก็เมดิเตเมโหลชื่ออ่ะณัตติก็ตั้วล่ะสรุปแม้มีโหลนอกก็เมเมณกองกูเวเมอ่ะเค้าเรียกว่าบะจูรีโหเมเมโหลมาไอ้ไอ้ตาณกองก็เปาะเด้เตะหมองเย็นโตอ่ะอาชะหมดกูเมเนี่ยอูจีเนี่ยดอจีเวแล้วชื่ออ่ะตั้วล่ะอะเมเนี่ยเนาะอกูเนี่ยวเนี่ยเนาะญีมาเวโตโมเลวะตาผ่อเปลี่ยนโหล เนาะลีจีมูจีจาโลไอ้ปี้ปิ๊ดเตยอ่ะเออตรุโหก็တော့စိတ်ကောင်းနှလုံးကောင်းနေနဲ့เนาะစစ်မှန်နဲ့ယုံကြည်မှုနဲ့အခြေခံပြီးတော့မြင့်မြတ်တဲ့အလုပ်ကိုလုံးနိုင်တဲ့အတွက်ကြောင့်သူတို့တော့ကောင်းတဲ့ဘဝရောက်တယ်။တော့တို့ကတော့ယုံညံ့တဲ့စိတ်ထားနဲ့တန်တဲ့အကျိုးရလဒ်ကိုပဲရနေတာ။တော့တကယ်ကိုပဲကြောက်မဲ့ဖွယ်ရ။တော့စင်စင်ရဲ့ရဲ့တနာစရာလဲတနာစရာလို့ဆိုရမယ်ပေါ့နော်။အဲ့လိ
Alun sanjir lah bala. No, di ni apa itu bang tu orang tu, caya yang lang. Hula sade paya yang lang suh. Beri ke janji beri ni macam tu. Hula aku ujian ulah pio lah pio ni ada. Lepas tu mesti ini niya mesuah. Dah tak mesti bobi lah ni ni nama. Itu lalu aku caya ni apa macam tu. Tapi lalu mesti lalu mesti niya macam niya. Hula lalu mesti niya tu lah mesuah. Belum lama. Jadi dah dong dah kau lajin mal lajin lo. Hula, na, hula. Ada pio ni naga parong suruh. Lepas tu lah ni. No, caya lah, paya lah. No, seiku dari negara, mianji kau cari ni ko. Ko yang apa lupa dah. Letu dah no. Letu dia kacau tu, letu dia mianji lindem mu, no cici mu, si nai mu lah, si nai ni. Lutu cincin si, lomba jauh tu. Oh, tu beti senarai. Di ni dah, ngan ni lomba paten ni deh, lutu senarai no. Ada mula. Di ni dah tu bama, tu ni paten mu masih usen dah tu kisah mahu bo. Aku bapa sih dong, dah tu kisah apa sih deh no, apa sih pula ya? Sebab dah tu lama aci ini ya, ada lumiu sih mesu, sih mahu tuanai pula, sih tuanai ini. Oh, ada tu ini tu kudu, no di aci ini juli ya, ngalu ngalu ya mesu deh, amian mahu, ya, hula, ada ni kau yang apa tu tu piaya baju, lumiu tu sih dong, ni nau ya apa sih biru, no jangan apa sih deh lu suka le, ada piaya ni apa, no abe bung tu kah sura, dek tu ya bi, cung ya bi, sulusi, no lun line deh tu ini bu. Sisi lima sudah aku jual. Tapi yang dah aku pi dah bantu orang dua. Kap bobo, dah bobo macam apa ni? Mianji lili ni ni, siapa bobo malu pula, lalu no. So jangan masuk bebo nega. Kalau malu ujian tu, lalu tina naga bebo si dah lo. Tapi sambung mesir dah no. Tapi di ngaye bobo sudah karo. Tawa do lalu, dalu dari ni ni long long way deh. Tapi dah longa dari sudah jadu lebet. Cukup dekai ku kangen mama tu jadu beli. Ada mula. No ujian so ngaye dongga. No bunyi cawna bawa dongga, air ruang kuih yang kelihne bawa. Ada bumbung tu caw ye cipem bawa, tan meni wine ni dah sih. Ada bunyi u nembi ada, nyalain nembi ada. Ada biji jo ye ne bunyi awak dekali kuah nembi ne dua icin ini. Ada kuah bawa ne tengli kain tu neyan.
ကျောင်းပြင်ဘက်ကိုကြည်လိုက်လို့ရှိရင်တန်စကားကွက်ကလေးတွေကနေပေါ့ထမင်းတွေကိုမြင်ရတယ်အဲ့ဒီထမင်းတွေရဟိုမှာရွာပေါ့ဘုံတို့ကျောင်းနဲ့ရွာနဲ့ကနော်လေလင်းကဆယ်ကွက်လောက်ဝေးတယ်နော်လန်တစ်ခေါ်လောက်ဝေးတယ်ပေါ့အဲ့ဒီထမင်းမောင်ကနေပြီးတော့မီးလုံးကသွားနေတာနော်မြင်ရတယ်မီးလုံးကိုမြင်ရတယ်အငယ်တရေမီးဆိုတာလဲကြောက်ဘူးတာပေါ့ဒါဒါပါလေကြည်အမဘုံကြီးကလဲရှိနေတယ်ဆိုတော့
ဒီလောက်ပဲဗောနော်အဲ့တတိတည်းဟိုချောက်တာတွေတွေ့တာတွေဘာတွေတော့သိပြီတော့မရှိပါဘူးเนาะအဲ့တတိတည်းဟိုချောက်တာတွေတွေ့တာတွေဘာတွေတော့သိပြီတော့မရှိပါဘူးเนาะအဲ့တကြီးလာလို့เนาะဦးရှင်ဦးရှင်ဖြစ်တော့ရွာเจ้าမှာနည်းနည်းထူးဆန်းတာတစ်ခုတွေ့ရတာတော့လဲကြုံဘူးတယ်အဲ့ဒါကဘာလဲဆိုတော့เนาะအเจ้าရဲ့အရှိဘက်ကလေးလန်းရှိတယ်အဲ့ဒီလေးလန်းကရွာနဲ့ကူးပြီးတော့လေတော်ကိုဖြတ်ပြီးတော့
เออตะนี่รอลัตตาลาเนี่ยกูยินนี่เนี่ยถั่วพี่รอจี้จ้ะนอนเลยตะเกยชื่อดาสนอนเลยไม่ตุยหาชุดันไม่จ้ะเออเนี่ยไล่ไล่จ้ะอ๋อไล่จ้ะอ๋อสรไล่ดาบ่เนาะดีแท้มาไอ้ตัวกูยินเลดองกูอุเซมขึ้นไปหุล่ะเนาะไล่ดอเออไอ้นาไล่ดอหูหน้ายောက်ตะโหลโหลดีหน้าดอชุดันดอจ้ะเลยนอนเลยโหดอไม่ตุยหาหูลัตตาลาเนี่ยไล่จ้ะดาก็ดออุเซมรู้เยเนาะเบดาโลกะเนี่ยปัดตะเตอตุยเจ้าอนิงเหงบ่หุล่ะตะเกยเลยก็ดอ
တော့ကြည်ဟာနော်အလွန်တရားမှာနော်ကြည်ပြန့်နေဆိုတာကိုနားလည်ပြီးတော့တင်းငရေတို့နော်ကြည်တာတို့ရဲ့ဒုက္ခတွေကိုလည်းပဲယုံကြည်ဖို့နားလည်ဖို့စဉ်းစားဖို့ဆင်ခြင်ဖို့မလိုဘူးလားလိုတယ်ဟုတ်လားနော်တရားနည်းနည်းရှိသွားတယ်နော်အဲ့တော့ဦးဇင်းတို့ပြောချင်တာကပါလေအဘေဘုံဒုက္ခတွေကိုစဉ်းစားဆင်ခြင်ခြင်းအပြင်လည်းပဲမိမိတို့ရဲ့လုံလောက်ဝိရိယကိုမြင့်တင်နိုင်တယ်ဆိုတာလေးကိုအဓိကပြောချင်တာ
ကျွန်တော်ပြောပြတော့ဟုတ်လားဒါကြောင့်ဦးဇင်းတို့လုံလဝရိယထက်တန်ခြင်းရဲ့အကြောင်းတရားပဲနှမျိုးလို့များဆက်တယ်မျိုးเนาะဒါဝတိကနေ့ညမှတ်သားကြရတယ်အဲ့ဒီအကြောင်းတရားတွေနဲ့ပြည့်စုံမယ်ဆိုရင်ဆင်ကျင်ရမယ်ဆိုတဲ့အကြောင်းတရားကိုဆင်ကျင်မယ်ဆိုလို့ရှိရင်ဟုတ်လားဒါကမှတ်လို့ဦးဇင်းတို့ရက်တန်တာမှာနောက်ကောင်းမြတ်တဲ့အလုပ်တွေကိုစူးစမ်းလို့စိတ်လုံလဝရိယများကြီးထက်တန်လာနိုင်မ
ဒီကိုအူတာပြီးတော့ဝိရိယတတ္တန္တနဲ့ကြိုးစားနိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညပိယတဘောင်သူတော်ကောင်းတို့ကြိုးစားအထောက်ထားကြရတော့ဒါနတိလသမာဓိပညာကုသိုလ်ကောင်းမှုအစွန်းစွန်းရဲ့ဆွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့ဒီမညံဖုန်ညံမျက်နှာပံကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပြရာရှိကုန်တော့ဟု ပတ္တနာအောင်စုပြုကြကုန်ရာတည်း